လုံးမမင်္ဂလာပါသူတွေစကန်ဆိုင်ကြီးဂိမ်းမားစကန်နေပြန်နေကြိုဆိုလိုက်ပါကျွန်တော်ဒီနေ့ဒီကီအလစ်ကင်အားစပက်ရှယ်စကင်ထပ်ပူတာဝါပြီလားဆိုရမျိုးကိုရှင်ပြပေးဖို့မှာဖြစ်ပါတယ်အဲ့တော့စရလိုက်အောင်အင်ဂျိုအနီမေးရှင်းကစပြောရရင်ကွန်စတလေးရှင်းကခြံခဲလူနာမက်ဂျစ်နဲ့ဟီးရိုးဒီဇိုင်းဆင်သူလေးဗျဆိုတော့ခြံခဲအပီမွန်နဲ့လူရဒီစပက်ရှယ်လေးဝယ်ပြီးတော့ဖြည့်သိမ့်ဖို့ဗျ Circus Clown ကကျွန်တော်အမြင်နည်းနည်းကလေးစံနဲ့ဥပုပ်စလေးကပြဆက်လေးကိုလာဆက်စုရင်ပြဆက်ရုံကပြောင်းရင်းထွက်လာပြီးတော့ဒီကီပေါ်လာတယ်ပေါ့အဲ့မှာဥကလေးကအုတ်ထုတ်ဆောင်တာကိုသိရပါတယ်ဒါကတော့ပြဆက်စည်းကွက်ပေါ့ဘွားကြပညာရှိမော်စည်းကွက်ပေါ့ခွဲရင်လည်း background လေးတော့ဘာအောင်ခွဲစီရှင်နဲ့ inking style consolation ကခြံငယ်လူနာ magic နဲ့ဘာတော်လဲတော့မသိဘူးပွဲထဲမှာပူတိတာရယ်တော်တော်လေးလှတယ် at least skin ထွက်လိုက်တာ special skin ဝယ်ဖို့သုံးအားပေးသလိုတော့ဖြစ်သွားရယ် at least skin ကကြ circus ကိုကင်လာတာပေါ့အရင်လိုနှက်အိမ်မဟုတ်တော့ဘူးအင်ဂျင်တော့သူပါသေးရပါဘူးဖြည်းဖြည်းတစ်ကိုင်းနဲ့မီးအိမ်ကတော့ပူလာတာပေါ့နော်အုတ်ထုတ်ကို constellation လောက်တော့တိတ်မကြိုက်ပေမဲ့အနီတစ်ဖက်အပြားတစ်ဖက်အုတ်ထုတ်ကလည်းမစိုးပါဘူး diggy map မမမနိုင်တဲ့နေထားမှာရှိရယ် basic attack ကအရင်ပြောင်းရမယ်မို့လို့ကျွန်တော်ကြော်သွားလိုက်ပါရင်ဗျ skill 1 auto time bomb skill 1မှာဘုံကြိုက်တာလားကြဲလေးကိုကြိုက်တာလားဆိုပြီးတော့မေးစရာရှိရယ်ကိုကြိုက်ရရွေးချယ်လို့ရပါတယ်အရင်က D chain ထွက်တဲ့ Atlas Elite ထက်တော့ဒီ diggy ကိုပိုကြိုက်မိရအမှန်ပဲသူပြည့်တဲ့ဇီးဘွက်လေးကိုမှအရင်ပြောင်းမလိုက်ရင် Elite skin ဖြစ်နေရပါလေထောင်မှပုံစံလုံးဝပြောင်းမိလိုက်တာက circus clown ဝယ်တဲ့အချက်တခုလို့ထင်ပါရဲ့ enemy ကိုထိလို့ပေါက်သွားတဲ့ effect က special skin ရအပြာငွေ့နဲ့ခင်းအောင်ရောလာရဲ့အဲ့ဒီမှာတော့နီအောင်ပါပဲ skill 2 reverse time enemy ကိုဆွဲလိုက်တဲ့အခါပေါ်လာတဲ့စက်ဝိုင်းပေါ့ special skin ရဲ့စက်ဝိုင်းကအဲ့ဒီနဲ့အတူတူအနီအောင်ဖြစ်နေရဲ့ special skin ကသူ့ရွေးဆိုရင်တော့အချောင်မျိုးနဲ့မိုက်တာပေါ့အဲ့ဒီထွက်လာတဲ့အခါမှာအဲ့ဒီကအနီအောင်ဆိုတော့အနီပဲသုံးသားပေမဲ့အဲ့အပိုင်းလေးသွားသူနေရတော့ special skin ကိုပြောစရာလေးဖြစ်သွားပြင်မဲ့အဲ့လိုလေးကိုကြိုက်တဲ့လူလည်းရှိနိုင်လို့အကျယ်သွင်းတော့မပြောတော့ပါဘူး ultimate time journey circus clown ကတော့နိုင်ပုံစံ normal skin လိုပါပဲအနီအောင်ပဲပြောင်းရတာပါ special skin ကထွက်တော့အသေးချာမကြည့်မိဘူးခင်းအောင်ပြောင်းတယ်ပေါ့ဘာပေါ့နဲ့နောက်ဆုံး alice skin ထွက်မှာပဲပြန်ကြည့်မိရမှနိုင်ပုံစံလုံးဝပြောင်းတာပဲအချိန်အမှတ်တွေလည်းမုံသိမ့်မို့ပဲနဲ့ပြောင်းနေရဆိုတော့တော်တော်လေးမိုက်ပါတယ်အလီထရက်မှာ special ဝယ်ခြင်းသွားတယ်လို့ပါလို့အဲ့တော့ကျွန်တော်ထင်တာက special skin ကမေ29ကထွက်တာကြာပြီဆိုတော့အခုမှထွက်တဲ့အလီထက်ပို့ပြီးတော့တာဝါမလားပေါ့အဲ့လိုမဟုတ်ပဲね special skin ကတူလာတဲ့သူတာနေပါသေးရဲ့အဲ့တော့အလီရဲ့အတက်ကတော့ဘုံပါပဲကျန်တာကတော့တိတ်ပြောစရာမရှိဘူးအဲ့ဘုံလေးကိုကြိုက်တယ်ဆိုရင်အလီဝယ်ပါအလီအောင် favorite ပါညာထားတော့ခြံငဲလို့ engine sign ကျဲ effect နဲ့ ultimate နာကြီးကိုကြိုက်ရင်တော့နည်းနည်းလေးထက်ဆိုင်ပြီးတော့ special ကိုဖြေဖို့အကြံပြုချင်ပါတယ်။အလီရတော့အခုချိန် short ဈေးနဲ့ဆိုတော့အဲ special နဲ့နှစ်ဆလောက်တော့ဈေးกว่าနေမှာပေါ့။ပစံထမဆိုင်ရှင်တော့အလီပဲဝယ်မယ်ဆိုရင်လေ discount ရှိအောင်လေးဝယ်ပြီးတော့ skin upgrade လုပ်ရရင် upgrade ကြပါလို့ပြောချင်ပါတယ်။အဆင်ပြေကြပါစေ။ See you guys next time. ဒီ August လောကပထမဆုံး Arcade Skin ဖြစ် Unis Video Game Dominator ထွက်ခဲ့ပါတယ်